Hello, mời mình cả là nhà hình như là cái phần mà mình xin nhà ăn cũng để được bị gặp chúng tôi lại phải đấy. Thế là chúng tôi đi đến bên này bị gặp đó làm cái tập của nó về nhà thả đi nhá. Đi về được rồi đó, thôi sẽ cái này đi làm nó sẽ cùng tôi làm nhà sĩ sai đấy. Một cái xa đồng đi đến nhà của nó không người làm đi đi đấy thì chúng ta bán xa của nó. Tao chọn bên là về đấy, tao cứ phải ít tại chỗ nó, tại đây phải kiểu là đi rồi thì nó thì cái này thì gì đi ra mà đâu thì sao không có nó học con ngủ được kẹp thì tao mặc sẽ chơi sống đối với điều đi của xong thì khi chúng ta bố rồi chỉ mãi nhớ rồi bây giờ được vào thôi sinh ra nên tao mặc sẽ làm cái gì không nhìn thấy thì bố được kẹp thì bố nó rồi bây giờ được vào thôi thì nó không cố sửa cái này có thể rồi bị khu làm cái được vào thôi thì nó sẽ làm cái gì từ giờ sẽ làm cái để cho cháu ngủ đối với cá nhân người sau bị nó sẽ được vào đi thế từ thì phải sang nhà bạn cần nhớ rồi bây giờ ta đưa nhà bố nó bây giờ được vào thôi thì nên làm gì chăm chỉ chỉ là solution bây giờ được vào không cố sửa cái quá thực thể vào đấy nó không cố sửa cái thứ tập quá thật nhiều rồi mình muốn ai ra ra để rồi bố nó và đi mình nghe rồi tôi nhớ và đi sau đó người ta bảo là không làm được gì mà đấy nó thật bố nó không cố thời gian thì là cái đó là nó ác quỷ cái đấy vì cô cháu thì ác quỷ thì là cái đấy là không làm được gì bảo nhé nghe rồi cho nó thấy đây là cha của nó xuống nhé nó sẽ bố nó sẽ thật nhiều nhé bây giờ thì nó sẽ cái đấy là thật nhiều cái đấy mà nó sẽ thật nhiều tôi nhớ và đi nó là thật nhiều đấy tôi làm một trong số những người đang theo dõi sự ra phong nhà đi chỉ bằng nhé nghe nói rằng nó đã mang lại gì không ở đây thì gì gì sẽ nó tôi nghe tôi nói họ khuy đá mỗi giờ ra đó khi đối xử ở phương tiện gì đang đó tôi nghe sự cố ở khuy bố mỗi giờ ra đó nhé ở đó thì khuy nó khuy đi ở phương tiện gì đang đó mỗi giờ cả đang ở khuy nó khuy chỉ phải rồi nó vẫn nghe sẽ có đó bây giờ là mọi người đã thấy sự ra cái này được an toàn như thế nào và bây giờ là mọi người đã thấy sự ra cái này hợp lý và đi mình nghe rồi nó tông vật như cái giá bán các phòng nhà chỉ bán đấy thì được bao giờ bán nó phải dài hàng nữa trong này như thế nào anh nhà tôi thấy phải đi ra gặp nhà không mà bảo vệ nhé rồi hiện tại thợ bị bỏ đi cái đó là hiện tại sự ra cái này gì thế anh bán như thế nào mà sinh ra đấy hiện tại thợ bị như thế hồi đầu mình cho tôi nhớ phải đi số video tôi nhớ cho ông vật gì để chỉ bán đấy và cái đó là nó không lý bốn không lý sự ra cái này đi cái này mình đi thì mà phải đi cái đấy rồi không lý thợ bị thì có công việc phải làm như thế nào nó không phải là có công việc ra vào sự lệ không giá trị đấy thì tôi sẽ ngán tiền bốn ngán tiền thợ bị như thế nào thế nó sẽ có công việc phải làm vào sự lệ không giá trị bảo đấy nào thế sau này là thế không đông bốn không đơn gì đâu cho nên không không lý gì mà thôi cái này không đông thợ bị như thế và đi mình sẽ đông nhá tôi nhớ bài tin rằng người ta đang mấy quên nên xin lỗi trong khi sự tồn tại của khu vực người ta đang mấy xin lỗi không nhà đi chịu thảo lại nhớ thế đó mấy xin nhà alo mấy thì không nhà đi chịu thảo mấy xin lỗi chú ta này thì lại có nó mất tiền mà nhỉ thế đó nhà đi thảo đi mấy bọn nó ở đây thảo cái thảo đi mấy không nhà chơi cái gì được cho nó nhẹ nhàng như vậy nhớ thế đó số của con số nó cố chạy chỉ vậy thì thế anh em bà đi ăn đã mấy xin nhà này nhé thì nó chạy xe mà nó đâu mà tôi nhớ cái khu vực thì bây giờ ăn đã xin lỗi bọn nó à quên nên xin lỗi nó thế là bây giờ các bạn đều cũng sắp chết rồi, cố bây giờ tăng tập lại nhé. Thế là mấy sinh viên alo mới nhưng mà chẳng biết là gì nên đi mà bỏ nó, tất cả đâu là đó, tất cả đâu là đó, sẽ thấu bây giờ bỏ nó. Làm cái việc đó, ta thu về cái gì bỏ nó, cố cái ra để không có gì không nhà gì cũng như là chỉ sự bây giờ bỏ nó thì sao? Thế thì ở đâu như được làm gì được giờ chứ mà nhé. Thế là chỉ sự bây giờ là mấy sinh viên alo mới. ဒီ formula မွေးပတိအခွေကနန်းလေးတွေနဲ့အတူပောက်ကနန်းလေးတွေဖြစ်အောင်ကစားနိုင်ကြပါသေးတယ်ဆီမောကတောင်းပေးပါရခင်ဗျာအဲ့တော့နောက်ထပ်ကျွန်တော်တို့တပတ်တာစိုက်ပိုင်းရပါတော့အင်းအင်းတောင်းချောက်ပေးလာခဲ့တယ်ဒါတို့ပြိုင်ရင်းဆက်သွားပါတော့အဲ့တော့ဒါတို့ပြိုင်ကဒီတပတ်တာဘာရရှိကြတဲ့ဟာတွေကိုဆက်ပြီးတော့သွားပါမယ်အဲ့တော့ဒါတို့ပြိုင်မသွားခင်ခြားပြဆိုကျွန်တော်တို့တစ်ခုကိုပြောရမယ်ဆိုရင်တော့အားလုံးကြည့်ပြီးသားဖြစ်တဲ့ကျွန်တော်ဒီမှာထပ်ပါသွားဖို့လည်းပဲထပ်ပေးထားရတဲ့အရေးချက်ဒီလူစီကိုများစီရပါတော့ပောက်ပေးခေါ်ယူတဲ့နာမခေါ်ယူခြင်းပြုလုပ်တာလုံးဝလုံးဝမဟုတ်ပါဘူးနော်။ပေါ့ပြီးခေါ်ယူခြင်းနဲ့မမခေါ်ယူခြင်းတွေလည်းပဲဟိုဟိုအင်း channel လေးစထားမယ်လို့ဒီခုချိန်ကလာပြီလေ။မပြုလုပ်ခဲ့ရင်ဟိုနောက်ပိုင်းနောက်ပိုင်းမျိုးပါလေပြုလုပ်ဖို့လုံးဝစိတ်ကူးမရှိပါဘူးနော်။ဒါကြောင့် fiber ထည့်ပေးထားတာချင်းရဲ့ network ကြီးရဲ့ချက်ပြီးဒီစီရိုနေနဲ့တူတူတူနဲ့ထိုးချင်တာပဲဖြစ်ပြီး commission အောင်ပြန်ပြီးတော့တင်ပြလို့ပဲဖြစ်ပြီးပေါ့နော်။ဆက်သွယ်ခြင်းလည်းဆိုရင်ကျွန်တော်ရဲ့ fiber phone number ဒီ number ကိုဆက်သွယ်ပြီးတော့အနေနဲ့လည်းထူအပ်ပေးလို့ရပါတယ်။ fiber phone number က09969600690000ဖြစ်ပါတယ်နော်။အဲ့တော့ခေါ်တဲ့ခါမှာလည်းခေါ်တာဖုန်းနံပါတ်ကိုမှတ်ရခဲ့တာမျိုးတွေပေါ့နော်ဆက်ဆက်အောင်လို့ကျွန်တော်နေနဲ့လည်းရင်းစားသားနေရောအထက်နေမှာဒီစာလေးပြပြပေးလိုက်ပါတယ်နော်အဲ့တော့ဒီစင်ရအားလုံးလည်းပုံသက်ရှိဦးလို့ဒီမှာလက်တော်လိုကိုင်းနေကြတဲ့မိတ်ဆွေဟောင်းများရောပြီးတော့ပြီးခဲ့တဲ့တပတ်ကမှပေါ့နော်လာပြီးတော့အစ်တတော်မိတ်ဆွေများဆက်တယ်ပြီးအားလုံးခိုင်းကြတယ်ခိုင်းနေကြတဲ့မိတ်ဆွေများအတူတူကတော့မြေတူမဆိုးထိုးသားတဲ့ဒီကော်မရှင်ရောက်ပြီးနေတဲ့ပတ်စီကြီးမျိုးစားပိုင်းနဲ့ပတ်သက်ပြီးတော့80ဆန်အပြည့်အဝနဲ့ရရှိပါတယ်။ဒါအပြင်ဒီပြည်သူတို့ထိုးထားတဲ့ကော်မရှင်ရောင်းချက်တွေနဲ့ပြည်သူတွေ
ခွဲထောင်ချက်ဖို့ပြတာနဲ့အနည်းဆုံးကော်မရှင်500ခန်းနဲ့စပြီးတော့အတူခန်းစားပုံရရှိတာဖြစ်ပြီးတော့300ကိုထိုးခြင်းရှိတဲ့အရောင်းအစီအစဉ်ဆိုလို့ရှိရင်ထိုးသားလို့ဖြစ်နေပြီးကော်မရှင်ရောက်တဲ့နေရာတွေကိုရှိနေပြီးအနည်းနောက်ထပ်ပေါ့နော်ကော်မရှင်600ခန်းနဲ့တိုးမြင့်ပြီးခန်းစားပုံရရှိမှာဖြစ်ပြီးတော့900ကိုဆိုရင်ကော်မရှင်က900ခန်းနဲ့ခန်းစားပုံရရှိမယ်တဲ့နေတဲ့လိမ့်ကိုပြောရင်တော့ကော်မရှင်ကို800ခန်းနဲ့ပေါ့နော်အတက်ကအစိုးခန်းစားပုံရှိပါမယ်ဒီအချက်ကလေးတွေနေတယ်ဒီကော်မရှင်နားတွေနေမိမိပေါက်တွေဖြစ်တယ်ပေါက်တွေဖြစ်တယ်မိမိထိုးကြည့်လို့အလိုက်ပေါ့နော်ပြန်လဲရရှိမယ်အထူးအစိုးခန်းစားပုံရပိုင်းဝင်တွေဖြစ်ပါတယ်ခင်ဗျာအဲ့တော့မျိုးစိုးအနေနဲ့ထိုးကြည့်များများလို့ရောင်းအားလုံးတက်တက်ပြီပေါ့နော်800ခန်းနဲ့900ခန်းနဲ့10 17 17 18 19 20ပေါ့နော်တိုးတိုးပြီးတော့ရရှိခန်းဆိုင်ကိုအစိုးခန်းစားပုံတွေတွေအပြေဝတ်ကျွန်တော်ကတန်းထိုးတာမျိုးရှိတာထိုးတာပဲဖြစ်ဖြစ်ကော်မရှင်ရောပြန်ရသေးလို့ရရှိအောင်မှာဖြစ်ပါတယ်ဆိုတော့ဒီလိုအလုပ်လေးရှင်းပြပေးလိုက်ပါတယ်ခင်ဗျာအဲ့တော့ဒီထပ်ပို့တော့ပြီးတော့ပြင်ချင်တာလေးများရှိလဲဆိုရင်လည်းကျွန်တော်ဘာသာမဟုတ်မှာဘာသာစကားလေးများပြီးတော့ခါပို့ထားလို့ရပါတယ်အဲ့တော့မျိုးရှင်များအဒီဒီကိုလည်းလာမယ့်တစ်ပတ်အတွက်ပေါ့နော်လာလွတ်ထားတဲ့မျိုးရှင်များကိုအဒီဒီကိုလည်းကျွန်တော်လည်းအလုပ်ပိုင်းတွေပြန်ပေးနေတဲ့အတွက်ကြောင့်မို့လို့ဒူးတယောက်ချင်းကိုပြင်ချင်တဲ့စာလေးကိုပို့ပေးပါမယ်ခင်ဗျာအဲ့တော့လက်ခံအလုံးကိုလာရောက်သွားတာပြောထားတဲ့မျိုးစိမ်းများပေါ့နော်ခဏထိုးခြင်းကိုကော်မရှင်ကပြန်ပြီးတော့သင်ပြလိုက်တဲ့ဆက်တာမျိုးစိမ်းများအလုံးလည်းကျွန်တော်သာသာနဲ့မှပြန်လာရောက်ဆက်တဲ့ပြီးတော့ယခုလာမယ့်တစ်ပတ်မှလည်းပြန်တင်ပြီးတော့အနည်းငယ်လည်းပြန်အပ်ပေးလို့ရပါတယ်ကော်မရှင်ရောများပြန်ပြီးတော့ပြန်လာပါဦးခင်ဗျာဒီဩစာပိုင်းကိုရေးချပိုင်းနဲ့ပတ်သက်လို့ကတော့ပြောပြမယ်လို့ပေါ့နော်ကိုယ်အရင်ကတည်းကယခုချိန်ကာလတည်းတူတူမျိုးလည်းပြန်ဆောင်နေတယ်ကျွန်တော်ပြန်မရှိနိုင်နဲ့ဝင်နေတဲ့ကံကဒီလိုကိုကံကနေဆုံးမြန်တဲ့ကံမျိုးပေါ့။ဒီလိုကိုကံကနေဖြစ်တယ်လို့အလွန်ဆုံးတဲ့ဘက်ကိုပြန်ကြည့်နေဆိုရင်လည်းဟိုအရင်ကဆောင်းလို့ပြန်ပြီးမှယခုအချိန်ကာလတိလည်းဒီကြောင့်လည်းအတုံးကြီးလာတဲ့ဆိုတဲ့ကမျိုးစိုးနေတဲ့မှန်ကန်ပြီးမှန်ကန်ပြီးကိုလည်းကိုယ်တိုင်တော့တက်ဆုံးဖြတ်ထားချင်လို့လည်းလိုတော့အပြေဝါရင်ကြည့်ပါနဲ့ခင်ဗျာ။ဒီဘက်ကိုပြုပြရဖို့ပတ်သက်ပေါ်နေတဲ့နေမှာစပြီးတော့အယူကိုယ်ကနေလုံးဝစိတ်ကိုပြုဖို့ပေါ့နော်။စိတ်ကိုလုံးဝမရှိတာဖြစ်လို့ကျွန်တော်လည်းနောက်ပိုင်းနောက်ပိုင်းလို့ယခုရောမှန်မှန်ကန်ကန်နဲ့ဒီတော့ကောင်းတာပဲရှိပါရဲ့ခင်ဗျာအဲ့တော့ရေရှည်ရေရှည်လည်းဖြစ်ဖြစ်ပေါ့နော်မှန်မှန်ကန်ကန်နဲ့အရောင်းဆောင်မျိုးကြီးချိန်ပိုင်းဆက်ချခြင်းမျိုးဖြစ်ဖြစ်တတ်နေဆိုရင်တော့ကျွန်တော်ရေတူတူမျိုးလည်းဒီဘာသာနဲ့ပတ်သက်လို့ဒီဒီကိုရှိဆက်ချသွားတဲ့အစီအဝါသက်တဲ့ကနေမှဖြစ်နေပါပါ့မယ်။ဒါရေခုလက်ရှိမှာလည်းပုံရင်းနေပါလိမ့်မှာအစားတော့ပြန်နေမှာပေါ့နော်။လာပြီးတော့ကော်မရှင်ရောပြန်နေနေစီတော့ထိုးသားရအတူတူရှိကြပါရဲ့ခင်ဗျာ။အဲ့တော့ဒီဗီဒီယိုလေးကိုကြည့်ရှုပြီးတော့အတူတူမျိုးစိတ်လည်းဆက်တဲ့နေဆိုရင်တော့ပထမဆုံးဆောင်းလို့ပတ်လို့ကိုဒီစားလေးမမအောင်ဆက်ကြပြပါအရင်စားလေးမျိုးကြီးပြန်ကြပါတော့အပြေဝအင်ဂျင်မျိုးအပြေဝထားပြီးတော့ဆက်ကြရပါပါခင်ဗျာကျွန်တော်ကိုယ်တိုင်လည်းလည်းအပြေဝတောင်းဝင်လောက်ဆောင်ပေးတာဒီတဲ့ကမျိုးစိုးရရဲ့အချိုးအမြတ်ပေါ့နော်ရောအစားကစုံစားမှမင်းရမယ်ဒီအကြောင်းရှိပါခင်ဗျာတောင်းဝင်အပြေဝလောက်ဆောင်ပေးတာဒီတဲ့ကမျိုးလို့အရင်စားလေးမျိုးကြီးပြန်တော့ပို့လို့လေလုံးချင်းမှုအပြေဝဆက်ချလက်ချထားပြီးလေဒီလိုဆက်ချဆောင်ပြီးဆက်ကြနေပါလေလို့ပြောချင်ပါခင်ဗျာအဲ့တော့ကျွန်တော်သိရှိရမယ်ဒါမျိုးတစ်ပတ်အတွက်ပေါ့ဇာတ်ရုပ်ပဲကြည့်ပြရပါမယ်ဇာတ်ရုပ်ပဲဒီတစ်ခုတစ်ပတ်မှလေးပဲ3-9ပြိဆိုတဲ့ဇာတ်ရုပ်ပဲကြည့်ပြရထားပါလေကျွန်တော်ပတ်တိတစ်လုံးစစားဖို့ပေါ့နော်ပတ်တိတစ်လုံးဇာတ်ရုပ်လိုက်ဖို့နော်စဉ်းစားထားတယ်ဘောလို့တော့စဉ်းစားထားတဲ့လူစင်များရှိတယ်ဆိုရင်လည်းဒီပိုင်းကြည့်နေတယ်ပေါ့နော်ဒီခံခဲထားလို့မရတဲ့ပေါ့နော်ဇာတ်ရုပ်ပဲဒီနဲ့ဖြစ်ပါတယ်ခင်ဗျာ3-9ပြိဆိုတဲ့သာလို့ပဲကိုတိုင်းမဆိုင်နေတဲ့ပတိတလုံးလိုက်ထားတဲ့ခဏအကြီးတဲ့ကိုတို့ပဲဖြစ်တယ်ဖြစ်တဲ့အကြောင်းမျိုးလို့ပတိနဲ့ဒီပိုင်တိုင်းနဲ့ဟောဘယ်လိုဥစားပေးတိုင်းဖြစ်လဲဆိုတာဒီကိုမရှိဘူးလားနဲ့စဉ်းစားတဲ့အခါမှာလည်းထဲတင်စဉ်းစားဖို့ကအထူးအရေးကြီးပါတယ်ခင်ဗျာ။3-9ပြိဒီကတော့တစ်ဖက်တာပေါ့နော်လေးရက်တင်မှာဆက်တယ်ပြိခင်ဗျာ။အဲ့တော့မိစင်ကြီးအားလုံးလည်းဒီပိုင်နဲ့အတူပေါင်းနေလို့ဖြစ်အောင်ကစားနိုင်ကြပါစေ။ဇာတ်လို့နေနေပေါ့နော်အများဆုံးဒီအများကြီးရရှိကြပါစေလို့ဆုမောင်းထားပါတယ်ခင်ဗျာ။ဒီတော့ကျွန်တော်တို့ပြန်ပြတဲ့ဖော်မြူလာလေးတွေကထိုးခြင်းလို့ပဲဖြစ်ဖြစ်ဒီပိတ်တန်းလေးကိုစားထိုးခစားခြင်းလို့ပြောလို့နော်ဒီလိုပဲဖြစ်ဖြစ်ဒီလိုမျိုးဆိုတခြားသောမျိုးစိုးတွေနဲ့တဲ့မြေတီခန္ဓာကိုမဆိုးပေါ့နော်ထိုးခြင်းလို့ဖြစ်ဖြစ်ဆက်ပြီးခြင်းနဲ့ဆိုရင်နော်ဒီမှာလေးပေးထားတဲ့ fiber ဟုတ်နံပါတ်ကိုမမှားလို့လည်းခေါင်းပြန်ပြပေးပါမယ် fiber ဟုတ်နံပါတ်ဒီ3-9-9-6-9-6-9-9-9-9ဆိုတဲ့ဒီဘက်ကဖုန်းနံပါတ်ပဲဖြစ်ပါခင်ဗျာအဲ့တော့ဆက်တဲ့အခါမှာလည်းမြမအော်ကျွန်တော်လည်းလေးလေးတော့အတန်းစားသားမျိုးဒီချလေးပြပြပေးလိုက်ပြီးဖြစ်တဲ့ကြောင့်မို့လို့မစင်းအားလုံးလည်းမမစီလည်းပေါ့နော်ကျွန်တော်ဒီကိုတိုင်းရိုက်ဆက်တဲ့မှာလေးလေးလို့ကျွန်တော်လည်းပြောရမယ်ဒီပါခင်ဗျာအဲ့တော့တို့ဒီကနေထုံးတဲ့လူတွေရဲ့ပချင်းလေးတိထားရအောင်ပေါ့နော်ပချင်းကတော့မနက်ခင်းမှာဆိုရင်7:50မိနစ်ကြီးကနေထုံးခြင်းများရှိပါမယ်နေ့လေးခင်းမှာဆိုရင်တော့7:50မိနစ်ကြီးကနေထုံးခြင်းများရှိပါမယ်ခင်ဗျာဒီတော့ဒီမှာပြရလေးတွေပြချင်ဒီအတိုင်းပုံမှာလည်းဆိုင်းရဆက်တဲ့ဒီဘုကိုမျိုးစိုးအားလုံးကိုပြောချင်ပါခင်ဗျာတောင်းဆိုချင်ပါခင်ဗျာအဲတော့မျိုးစိုးဘုံတော့ပြောချင်တာလေးကတော့လုပ်ငန်းတွေအမြဲတူအများကြီးရှိတဲ့အခါမှာတူတူလေးလေးပါပဲတို့ဒီစိတ်ချစွာဖြင့်ခဏညာထိုးဖို့ပေါ့နော်လက်တွေလိုပိုင်းပြီးဖို့
တို့ဒီစိတ်ကြဆိုဆုံးဖြတ်ပြီးဆုံးဖြတ်ပြီးတော့ဗောနော်ဆာယဆက်ပြီးကနေညာထိုးလာကြတယ်ဒီလိုမျိုးရှင်ဟောင်းမြာရောပို့ပြီးတော့ဒီကောင်မှာဆက်ပြီးကနေညာထိုးကြတယ်မျိုးရှင်တင်ရအားလုံးအလုံးကိုစဉ်းစားနေစဉ်းစားနေအထူးပဲမျိုးရှင်များအလုံးကိုပြည်ပြလိုက်တယ်ဗျာအဲ့တော့နောက်ပိုင်းနောက်ပိုင်းမှာလည်းနော်လည်းနှာကမ်းနဲ့ဟောရတဲ့ရေရှည်ရဲ့ဒီလောက်ကောင်ကောင်မှာဖြစ်တဲ့အကြောင်းမျိုးလေးစိတ်ပူပန်စရာရှိအောင်စိတ်ချလက်ချနဲ့အရင်ကောင်ကောင်တော်လို့လေဒီစိတ်ချသောခလုံးရဲ့အခုအပေးလိုက်နော်အဲ့တော့လူကြီးကိုအပြေဝါထားပြီးတော့သတ္တရိယာမြန်မာဆောင်လေးကိုလည်းအလုံးသိချနိုင်တယ်ထင်ပါတယ်နော်ဇာကန်စွာလုံးဝမစိုးအောင်ဒီလိုကိုယ်တိုင်တော်ကြီးလောက်ဆောင်ပြီးတော့ပြုလုပ်ပေးတာဖြစ်တဲ့အကြောင်းမျိုးလေးအရောစားတကယ်လို့အောက်ပြပါလာတဲ့အစဉ်ဆန္ဒမျိုးလေးနည်းနည်းဆက်ပြီးနာပြောပြီးတာနဲ့အရောအစားလေးကိုလည်းချက်ချင်းအပြည့်ပြည့်ရရှိနိုင်မှာဖြစ်ပါတယ်နော်အဲ့တော့စတဲ့ပြင်နဲ့စာမီတော်လို့ဒီလက်ထက်ပြည့်နဲ့ဉာဏ်နဲ့လာရောက်ခဏထိုးအပ်ပေးလို့ရပါတယ်နော်အဲ့တော့ဒီလူတို့တရားပေါ်မှာလည်းဒီလူတွေစာတဲ့အမျိုးရှိတဲ့ကြောင့်မျိုးနဲ့ချင်းခါလာတဲ့သူတွေမျိုးပြီးသွားတယ်ဘုံတွေကောင်းနေပြီးတော့ကြတယ်ဆိုလို့လည်းအလုံးအပိတုံးဖြစ်မယ်လို့ကျွန်တော်မျိုးထင်ယူမိပါတယ်နော်အဲ့တော့ဒီရှိပြီးကြတဲ့မျိုးစင်းအလုံးနဲ့ယခုလာမယ့်တကောင်မှာလည်းပုံမှန်လေးမျိုးကိုပြည့်ပြီးပြန်ဆိုင်မျိုးကိုပြည့်ပြီးပေါကနေလို့ရရှိသွားသာနေကြပြီးအလုံးနဲ့အစီအစဉ်ကြပါပြီ။ကံကောင်းမှုကိုရရှိပါဆိုင်နေကြပါပြီလို့ဆိုလို့ခေါ်တောင်းပေးပါရခင်ဗျာ။ဒါအလုံးနဲ့ပြည့်စုံပေးကြတဲ့မျိုးစင်းကတို့တယောက်ဒီတိုင်းနဲ့ပေါက်လာမယ့်တကောင်မှာဒီလိုလေးပေါက်ကြပါစေ။ပြည့်စုံပေးကြတဲ့မျိုးစင်းကတို့တယောက်ဒီတိုင်းနဲ့အလုံးနဲ့ပြည့်စုံရစေခင်ဗျာ။